ဓမ္မမိတ်ဆွေများခင်ဗျာခရစ်တော်ရဲ့ online ဒေသနာအစီအစဉ်ကမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်၌နှုတ်ခွန်းဆက်သပါရစေ။ဒီကနေ့တော့တင့်ရည်တည်ချက်ပြန်လည်ဆက်ဆဲပါဆိုတဲ့ခေါင်းစဉ်နဲ့ဝင်ကားမှာဖြစ်ပါရစေ။ယောမခန်းခွန်စာပတ်18မှ25အထိမှာကျွန်တော်တို့ကိုယ်ခန္ဓာမှာဇာတိနဲ့ဝိညာဉ်တိုက်ပွဲဖြစ်နေတဲ့အကြောင်းနဲ့ယောမခန်း6စာပတ်17မှ14မှာထိုတိုက်ပွဲကိုဘယ်လိုနိုင်အောင်တက်ရမလဲဆိုတာကိုဖော်ပြထားကြောင်းတွေ့ရပါတယ်။ဒါကယုံကြည်သူတိုင်းနေ့စဉ်ကြုံတွေ့ရတဲ့ရွေးချယ်ဆုံးဖြတ်မှုယက်တီချက်ပဲဖြစ်ပါတယ်။ခက်တာကကျွန်တော်ယုံကြည်သူများရဲ့ယက်တီမှုဟာနေရာဒေသအခြေအနေနဲ့အချိန်အခါပေါ်မူတည်ပြီးတော့မှဖះဖက်မှအာကြည့်လိုက်စာရန်ဖက်မှအာကြည့်လိုက်နဲ့ဘယ်ရင်ညာရင်ရှစ်ကိုတိုးလိုက်နောက်ကိုဆုပ်လိုက်နဲ့အရက်မူတိုင်းသမားလို့ဖြစ်နေတဲ့ကိစ္စပဲဖြစ်ပါတယ်ပြားကြောင်ထဲမှာရောက်ရင်တော့မျက်မှောက်တော့ခံစားနေရတာများမြေကြီးလေးများကလည်းကြာလို့ကောင်းကင်သမန်တော်မှပဲဘာသာအဟောင်းသားနဲ့အာအသင်ရမလားပဲအေးဘုရားကျောင်းဝတ်ပြုခြင်းလဲပြီးရောလေကအဆင်မှာပဲရှိသေးတယ်ဖုန်းလေးနဲ့ဒိတ်နေပြီပြီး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 စုံနေကြနေရလေတဲ့အိမ်မရောက်သေးဘူးလိုင်းကားပေါ်မှာမတော်လို့တွန်းမိနေမိတာကိုတိမခံနိုင်ဘူးမျက်နာကဘုရားကျောင်းတော့ကနဲ့တခြားစီရှုံ့မဲ့ပြီးတော့မှခက်ထန်နေလိုက်တာများစာရမဏတ်ကတောင်းပါပဲလက်မြောက်အရှုံးပေးရမလားပဲနော်မိထားအတန်ကဘူရာထဲမှာဟုတ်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 နဲ့နော်အတန်မီနေတတ်တယ်တဲ့နော်ဘူရာကနေလဲဆက်ထွက်ရောတဲ့ဟုတ်ဟုတ်မဟုတ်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 မဟုတ်ဟုတ်ဆိုတော့မှဖြစ်သွားတယ်တဲ့နည်းနည်းလေးဝေးသွားရောအရှိန်လေးကလည်းရလာတဲ့ခါကျတော့တဲ့မဟုတ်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 ဖြစ်သွားတယ်ဒီလိုပဲတချို့ယုံကြည်သူတွေကနော်ဖះเจ้าထဲမှာတော့ဟုတ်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 နဲ့ဟုတ်နေတာပဲတဲ့အေးဖះเจ้าခြံစည်းဦးလဲနော်ကြော်သွားရောဟုတ်ဟုတ်မဟုတ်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 မဟုတ်ဟုတ်နဲ့ဖြစ်သွားတယ်တဲ့အဲပို့ပြီးတော့လဲဝေးရောမဟုတ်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 ဆိုပြီးတော့မှလောက်ချင်ရလို့နေချင်တယ်လို့နေကြတော့တာပဲမခက်ပေဘူးလားခင်ဗျာဓမ္မမိတ်ဆွေများခင်ဗျာဘုရားသခင်ကကျွန်တော်တို့ကိုမမှားရဘူးလို့ပြောပေမဲ့လည်းမမှားတော့ဘူးလို့တော့လည်းမပြောပါဘူးမှားမိခရင်လည်းမိမိကိုယ်ခန္ဓာဖြစ်တဲ့ဘုရားသခင်ရဲ့ဗိမာန်တော်ကိုအစိုးမရစေနဲ့တဲ့ဆိုလိုတာကချက်ချင်းနောင်နာရပြီးတော့မှထိုအမှားကိုစွန့်လွတ်ရမယ်လို့ပြောချင်တာဖြစ်ပါတယ်အစိုးရရင်စာရန်ကအစိုးရတာဖြစ်ပါတယ်စာရန်ကဘာလို့အစိုးရတယ်လဲဆိုရင်တဲ့ကျွန်တော်တို့ကကျွန်တော်တို့ရဲ့ကိုယ်အင်္ဂါတချို့ကိုတွားတွားပြီးတော့မှပူဇော်ဆက်တမိနေလို့ပဲဖြစ်ပါတယ်စာရန်ရဲ့စကားကိုတွားတွားနာခံလိုက်ရှောက်မိနေခြင်းကိုဆိုလိုပါတယ်ဆိုတော့ဘုရားသခင်ပိုင်နဲ့တိတ်ခန္ဓာကိုယ်ကိုဘုရားသခင်ကအပြည့်ဝအုပ်ချုပ်ခွင့်မရဘူး။ဘာဖြစ်လို့လဲတဲ့။သင်ကဘုရားသခင်ယံသူဖြစ်တဲ့စာရန်နဲ့တွားတွားပြီးတော့မှဖောက်ပြန်နေတာကိုဘလောက်ဝမ်းနည်းစရာလဲ။ကိုယ်ကိုအသက်နဲ့ရွေးနုကယ်တင်ခဲ့တဲ့ဘုရားကိုထားပြီးတော့မှကိုယ်ကိုဖျက်ဆီးဖို့စ조사နေတဲ့စာရမဏ္ဍကိုအဖေရဲ့လို့တွားတွားခေါ်မိနေတယ်လေ။ကိုယ်แท้มาเหมียตินปาနေละဆိုရင်นานน่ะยัดไล่ไปတော့တွေ့จုံซะเหมียอฉินเนี่ยอาล้อมมาสိတ်วิญญาณเพชรก็นี่ยัดตีပြီးတော့มายွေးเฉยส่งဖြတ်ไล่ไปพญาเพชรมาเป็ดเป็ดต้าต้ายัดตีไล่ไปพญาปายเนี่ยตินโกขานาโกพญาทะคินอะเปวะออจุคนยัดพุด้วยปูซอสักกะไล่ไปลูกจนต่ายต้นมาบาต่ายป่วยมาไม่ชี้နိုင်ငံတော်อโซยะกาอะเปวะออจุคนยัดเด้နိုင်ငံတချို့ကိုကြည့်ပါဘလောက်ဖွံ့ဖြိုးတိုးတက်တယ်လဲဒါဆိုရင်ဘုရားသခင်ပိုင်တဲ့ကျွန်တော်တို့ကိုယ်ခန္ဓာသေးသေးလေးကိုဘုရားသခင်ကအပြည့်ဝအောက်ချုပ်ခွင့်ရမယ်ဆိုရင်ထိုထက်မကဖွံ့ဖြိုးတိုးတက်စရာအကြောင်းရှိတယ်မဟုတ်ဘူးလားဒါကြောင့်တင့်ရည်တီချက်ကိုပြန်လဲစစ်ဆေးပြီးဘုရားဖက်မှာပြက်ပြက်သားသားရည်တီပါလို့ကျွန်တော်တိုက်တွန်းရင်းနဲ့နေကုန်ချုပ်ပါတယ်အားလုံးကိုဘုရားသခင်တည်ထောင်ကောင်းချီးပေးပါစေအာမင်